ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အခုတစ်ဆက်ပြီးသွားမယ့်သတင်းကြောင်းရာကတော့ငွေရေးကြေးရေးအရှုပ်ရှင်းတွေလုပ်ပြီးပြဿနာတွေဆွဲထည့်ခဲ့တဲ့ဒါရိုက်တာရာဇဝင်ကိုနေချင်းငွေလုပ်ငန်းတစ်ခုကိုတရားစွဲမယ်လို့ကြေညာလိုက်တဲ့တရုတ်ဆောင်ထထထုံရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။Miss Universe မြန်မာ2016ရဲ့ဆုရှင်ဖြစ်တဲ့ထထထုံကတော့မော်ဒယ်တရုတ်ဆောင်တယောက်အဖြစ်အနုပညာလောကထဲမှာရပ်တည်နေသူတယောက်ဖြစ်ပါတယ်။ထထထုံဟာသမီးဆိုးစကားနဲ့လည်းအောင်မြင်မှုတွေကြီးကျယ်ရရှိနေတာဖြစ်ပြီးအခုဆိုရင်ပရိသတ်တွေရဲ့စိတ်ဝင်စားမှုကိုခံယူနေရတာလည်းဖြစ်ပါတယ်။လူစိတ်ဝင်စားမှုရလာတာနဲ့အမျှနာမည်ဖြတ်အပုတ်ချခြင်းသူတွေကြောင့်ဒီကနေ့မှာတော့ထထထုံကငွေရေးကြေးရေးရှုပ်ရှင်းလုပ်ပြီးပြဿနာတွေကိုဆွဲထည့်ခဲ့တဲ့ဒါရိုက်တာရာဇဝင်ကိုနေချင်းငွေလုပ်ငန်းတစ်ခုကိုတရားစွဲမယ်လို့သူမရဲ့ Facebook စာမျက်နှာကနေပြောပြလာခဲ့တာဖြစ်ပါတယ်။ထထထုံကဒါရိုက်တာရာဇဝင်ကိုနေ AC Finance ချင်းငွေလုပ်ငန်းအားတရားစွဲဆိုမည်ဖြစ်ကြောင်းပြင်းထန်စွာသတိပေးခြင်း၄ရက်နှစ်လ2023မနက်10:25မှာကျမထထထွန်ရဲ့ဖုန်းတို့ပုံမှန်ဖုန်းနံပါတ်မှဖုန်းဆက်လာ၍သူတို့သည် AC Finance မှဖြစ်ကြောင်းဦးရဇဝင်ကိုကိုသည်သူတို့ထံမှငွေချေထားပြီးဆက်သွယ်၍မရကြောင်းဆက်သွယ်ပြီးရန်ပြောဆိုလာပါသည်သူငွေချေသည့်ကိစ္စထက်စီပါလို့ဆက်တာလဲလို့မေးတော့သူစီဆက်သွယ်လို့မရရင်ထထထွန်စီဖုန်းဆက်ပါလို့ဖုန်းနံပါတ်ပေးခဲ့တယ်လို့သိရပါတယ်ထက်ကရာဇဝင်နဲ့ရုပ်ရှင်တကားသာရိုက်ဖူး၍တစ်ချိန်သာစုံမှုပါတယ်ဒါရိုက်တာနဲ့မင်းသမီးဆက်ဆံရေးပဲရှိတာကြောင့်ဒီကိစ္စမှာဘာမှမဆိုင်ကြောင်းဝင်မပါလို့ကြောင်းပြောတဲ့အခါမှာတော့ဖုန်းဆက်လာသူဘက်မှအခုပြောနေတဲ့ထထထုံက MUM ထထထုံ NC စုရတဲ့ရွှေပုံလားဆိုတော့ဟုတ်ခဲ့ပါလို့ပြောတာကိုတယောက်ကဘေးကကြာတော့ရွှေပုံအိတ်နေတာသွားမနှောက်ရှက်နဲ့ဆိုပြီးဖုန်းချသွားပါတယ်9မိနစ်အကြာမှာဖုန်းထက်ဆက်လာပြီးရာဇဝင်ကိုကိုကိုဆက်သွယ်ပြီးပြီလားလို့အတန်မမာနဲ့ထက်ဆက်လာပါတယ်။ထက်အနေနဲ့ဖုန်းဆက်သွယ်ပြီးပါမယ်လို့အာမခံပါတယ်လို့လည်းမပြောခဲ့ဘူးကြောင်။ထက်စီကတော့အရေးပေါ်လို့လို့ဆိုပြီးကေပေးကနေငွေ1000ကျွဲလှမ်းချေဘူးကြောင်။အဲ့ဒီ1000ကျွဲလည်းပြန်မပေးကြောင်။ဖုန်းဆက်ရင်လည်းကင်မာမဟုတ်ကြောင်။ကောင်းကောင်းမွန်မွန်ရှင်းပြခဲ့တာကိုသူတို့ငွေပါသွားတာကိုထက်မဘလို့တာဝန်ယူပေးမှလဲဆိုပြီးအကျွေးရှင်ကအကျွေးတောင်းတဲ့လေတန်နဲ့ထက်ကိုအော်ကြီးဟစ်ကျဲပြောဆိုလာပါတယ်ထက်ဖုန်းနံပါတ်မှမဟုတ်ဘဲတခြားသောသူနဲ့စုံမှုသောနှုပညာရှင်5ယောက်လောက်နံပါတ်တွေကိုပါပေးထားလို့ဆက်သွယ်ပြီးချောင်းလဲပြောလာပါတယ်ထက်မအာမခံပေးနိုင်ကြောင်းတာဝန်မယူနိုင်ကြောင်းရှိသမျှဖုန်းနံပါတ်ထဲမှာလူနာမည်တွေဖုန်းနံပါတ်တွေပေးခဲ့ရုံနဲ့ယုံကြည်ပြီးငွေချေတဲ့အဲ့လိုလူတွေကိုတာဝန်ယူခိုင်း၍မရကြောင်းကောင်းကောင်းမွန်မွန်ရှင်းပြခဲ့ပါတယ်။အဲ့ဒီအချိန်မှာသူတို့ကိုတာဝန်မယူပေးဘူးလို့ပြောလိုက်လို့လားမသိဒေါသကြီးစွာရိုင်းပြစွာဖြင့်ထက်ရရခဲ့တဲ့စုတွေနာမည်တွေကိုလောင်ပြောင်ဟားတိုက်ပြီးအဆင်မရှိတဲ့အကြောင်းဖေရီမောင်တွေဖာရီစုံစီနေအောင်ငစိမ့်တဲ့ရံပွဲမှာဆဲတန်အစုံဖြင့်ဒရဆက်ဆဲရီတိုင်းထွာသွားပါတယ်ဆော့ဆော့စီစီကြက်တည်မဲစွာမဆိုင်သူပက်ရံပြီးဆဲရီတိုင်းထွာပြီးတိတ်ခါကိုစော်ကားသော AC Finance မှဟုဆိုသောလူတစုနေဘလောက်မှတော့ခင်မင်းရင်းနှီးမှုမရှိဘဲသူငွေချေးရမှာထက်ရဲ့ဖုန်းနံပါတ်ကိုအလွဲသုံးစားပြုလုပ်ခဲ့တဲ့ဒါရိုက်တာရာဇဝင်ကိုကိုဒီထက်ပိုမို၍တရလွန်ရိုင်းပြမလာရန်ပြင်းထန်စွာသတိပေးခြင်းဖြစ်ပါသည်ဆိုပြီးပြောဆိုလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်ထထထုံကတော့သူမရဲ့ဖုန်းနံပါတ်နဲ့နာမည်ကိုအလွဲသုံးစားလုပ်ပြီးငွေကြေးရှုပ်ရှင်းတွေလုပ်လာတဲ့ဒါရိုက်တာရာဇဝင်ကိုနေရိုင်းပြလွန်ပြီးအတရေဖြတ်တဲ့ငွေချေးလုပ်ငန်းတစ်ခုကိုဒီထက်ပိုပြီးတရလွန်ရိုင်းပြလာခဲ့ရင်တရားစွဲဆိုတော့မှဖြစ်တယ်လို့အတိအလင်းကြေညာလာခဲ့တာပဲဖြစ်ပါတယ်ရှင်။မျိုးကျွန်တော်ပြောမယ်ကျွန်တော်တောင်းတဲ့ပတ်စံအမေပေးပါလားမပေးဘူးလားအဲ့လိုပေးတော့ကြောက်သွားမယ်အမေကိုကျွန်တော်တခုတော့ပြောမယ်ကျွန်တော်သွားပြီဘတော်တော့ပြန်မလာဘူးအမေမလားဒုက္ခဒုက္ခI
တားမလေးလားစားရောစုချင်းရောအများကြီးပဲချနေပြီပဲမေကိုတားတပြားမှပေးချင်တယ်မပေးနဲ့နော်တားဒါမှမတားရင်မေစီကနောက်ထပ်ဘာမှထောက်တောင်းမလို့ရောနော်အမေကျွန်တော်အမိသားတွေကအမေစီကမတော့လူစီကတော့အမေနဲ့တားလို့ဆိုတာပြောနေအခုဆက်လက်တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဆေးဆွဲနေတဲ့နေမင်းတရားအဖြစ်ရက်ကွင်းပေါ်မှာအကောင်းဆုံးသက်ဝင်ခန်းစားခဲ့တဲ့ဆိုတဲ့ရှင်မွေလာရဲ့အကြောင်းကိုတင်ဆက်ပေးပါရစေရှင်။တရုတ်ဆောင်မင်းသားကျော်ရှင်မွေလာကတော့တရုတ်ဆောင်ကောင်းယုံသားမကရုပ်ရည်လေးချုံမောခဲ့တာကြောင့်မိန်းကလေးပြိသက်တွေကြားမှာလက်တလုံးနာမည်ကြီးနေသူတစ်ယောက်ဖြစ်ပါတယ်။ဆလန်တွဲပေါင်းများစွာမှပါဝင်တရုတ်ဆောင်ခဲ့တဲ့ရှင်မွေလာဟာလက်ရှိထုံးလွှင့်ပြသနေတဲ့ကွက်လက်မရှိဇလန်တွဲမှာလည်းနေမင်းတရားဆိုတဲ့ character ကနေတရုပ်ဆောင်ထားပြီးဟာကွက်မရှိတရုပ်ဆောင်ကောင်းတာကြောင့်ပြိသက်တွေရဲ့အားပေးမှုကိုရရှိနေတာဖြစ်ပါတယ်ဒီကနေ့မှာတော့ရှင်မွေလာကကွက်လက်မရှိဇလန်တွဲရိုက်ကွင်းပေါ်ကသူ့ရဲ့တရုပ်ဆောင်ချက်တွေကိုပြိသက်တွေစီမျှဝေလာခဲ့ပါတယ်ရှင်မွေလာကဆေးဆွဲနေပြီးမိဘကိုရန်ရှာဒုက္ခပေးတဲ့နေမင်းတရားအဖြစ်ရက်ကွင်းပေါ်မှာအပြည့်ပြည့်စုံတရုပ်ဆောင်ခဲ့တာကိုအခုလိုမြင်တွေ့ခဲ့ရတာဖြစ်ပါတယ်။ရှင်မွေလာကတော့ကွက်လက်မရှိဇလန်တွေကနေမင်းတရားကာရက်တာနဲ့အကောင်းဆုံးကြိုးစားတုံးဆောင်နိုင်ခဲ့တာပဲဖြစ်ပါတယ်။ပြိသက်ကြီးလည်းနေမင်းတရားကိုနောက်ထပ်လာမယ့်အပိုင်းသစ်တွေမှာအားပေးရင်ရှင်မွေလာရဲ့ကြိုးစားမှုကိုအသိမှတ်ပြုပေးကြပါအောင်ရှင်။မင်းကတော့ပြောမယ်။ကျွန်တော်တောင်းတဲ့ပတ်စံအမေပေးပါမပေးဘူးလား။အဲ့လိုမေးတော့ကြောက်သွားဘူးအမေကတော့တခုတော့ပြောမယ်ကျွန်တော်သွားပြီဘယ်တော့မှပြန်မလာဘူးအမေမလာဒုက္ခဒုက္ခမေကိုတာတရားမှပေးချင်တယ်မပေးနဲ့နော်တာဒါမှတောင်းရင်မေစီကနောက်ထပ်ဘာမှထောက်တောင်းမှာလေရောနော်အမေကျွန်တော်အမိသားတွေကအမေစီကမတော့လူစီကတော့အမေနဲ့တားလို့ဆိုတာပြောနေ